ဲနည်းနည်းရဲကမိတ်ဆွေအားလုံးချက်တည်မင်္ဂလာပေါင်းခါညောင်းအောင်ကျိုးပန်းတော်မူနေကြပါစေ။ကံညာဝရိယ၃ချက်လုံးအားကောင်းအောင်လဲကျိုးပန်းတော်မူနိုင်ကြပါစေခင်ဗျာ။ကျွန်တော်ရဲ့ဆရာကြီးအဘမင်းနိုင်ခအကြောင်းတိုက်ဆိုင်တဲ့အခါတွေမှာပြောလိပြောတာရှိတဲ့စကားလေးတစ်ခွန်းတော့မဟုတ်ပညာလေးတစ်ခုတော့မဟုတ်သုံးမစကားလေးတစ်ခုကောင်းနေပေါ်လာလို့ဒီကမိတ်ဆွေများကိုအဲ့ဒါလေးဖြန့်ဝေခြင်းလို့ပါကျွန်တော်ကမင်းမင်းကအကြောင်းတိုက်ဆိုင်တဲ့အခါတွေမှာပြောလိရှိတဲ့စကားတစ်ခွန်းရှိတယ်ရုတ်တရက်ဆိုရင်တော့နည်းနည်းနားမလဲခြင်းစရာကြီးပဲဟိုမှာချာမှာတဏိတပည့်ကြီးအများကြီးရာဂနာနဲ့နေကြတဲ့အခါတခါလေအဘကမင်းအဲ့ကောင်သတိထားနော်အဲ့ကောင်လေးကိုယူဆိုင်အဲ့ကောင်မလေးကိုသတိထားစသဖြင့်သတိပေးလိရှိတယ်ပြောရင်တော့ဒီလူတွေမှာဟိုတော်ချင်းညံ့ချင်းဆိုတာတော့ရှိတာပေါ့ဗျာအားလုံးကတော့ကိုစီကိုစီစူးစမ်းနေတာပဲပေါ့နော်သို့တော့ဟိုထုံနေထိုင်းနေဖြင်းနေညံ့နေဆိုတာမျိုးလဲရှိတာပေါ့တချို့ကြတော့လေဒီကိစ္စမှာတော်ဘယ်ဟိုကိစ္စမှာညံ့ရင်လည်းညံ့နေမှာဟိုကိစ္စမှာအရင်ကြီးထူးချွန်ထက်မြက်ပေးမယ်ဒီကိစ္စမှာညံ့နေလူလဲရှိရင်ရှိနေတာပေါ့တချို့ကြတော့လေဘယ်ကိစ္စမဆိုကိုထုံနေထိုင်းနေတာညံ့နေတာဒါမျိုးလဲရှိတာပေါ့နော်အဲ့တော့ဆိုကြပါစို့အဘရဲ့တပည့်တွေမှာလဲမျိုးစုံရှိတာအဲ့မှာတော်တော်လေးညံ့ထုံထုံထိုင်းထိုင်းပေါ့ပြင်းပြင်းအာအကလေးတွေဆိုလို့ရှိရင်အဘအကောင်လေးကိုသတိထားနော်ဆိုပြီးတတိပေးလိရှိတယ်တစ်ဖက်ကကြည့်ရင်တော့အဘမင်းသိင်္ဂါလိုဉာဏ်ပညာကြီးတဲ့ဆရာကြီးတယောက်ကဉာဏ်အားနှဲ့တဲ့ကလေးတယောက်ပေါ်မှာရက်စလုံးရကြတယ်လို့ပဲအဲ့ဒီစကားကရုတ်တရက်ဆိုရင်တော့နော်ဒါပေမဲ့ကျွန်တော်တို့ကိုရစ်ဖြစ်ရပေါင်များစွာများစွာဂျုံနေအကြောင်းတိုက်ဆိုင်မှုတွေများစွာဂျုံတဲ့အခါမှာဩငါတို့ဆရာကြီးရဲ့သတိပေးစကားဟာတဲမှန်ပါလားဆိုပြီးတော့လက်ခံရပါတယ်အဲ့တော့လောကကြီးမှာညံ့နဲ့ဖြင်းတဲ့လူတွေနဲ့ကို့မှာပတ်သက်နေရတာပေါင်းသင်းနေရတာဆက်ဆံနေရတာရှင်ပြိုင်နေရတာမျိုးများရှိခဲ့ရင်ဒီနေ့ကျွန်တော်ပြောမယ်အပါမင်းသိင်္ခအမတ်တရစကားလက်ဆောင်လေးကမိတ်ဆွေတို့အတွက်အထူးအသုံးတည့်လိမ့်မယ်ဆိုတာကျွန်တော်နှစ်နှစ်ကကယုံကြည်ပါတယ်အဲ့တော့ညံ့နဲ့ဖြင်းတဲ့လူတွေနဲ့ကိုယ်နဲ့ပတ်သက်ရတဲ့အခါနံပါတ်1ကတော့သူတို့တတ်နိုင်သမျှအရေးချင်းလေးရှိလာအောင်စွန့်ရင်လေးတွေထက်မြက်လာအောင်ကျွန်တော်တို့ဖေးမမှာပေါ့ဆွဲခေါ်ရမှာပေါ့တင် जा ပြတာအားပေးရမှာပေါ့နောက်တစ်ချက်ကတော့အရေးကြီးတယ်သူ့ဘောမှာစေရနာဘလောက်ပဲထားတာတတိတော့ထားပြီတော့တတိကိုကြီးကြီးထားပြီတော့ပါလို့လေဆိုတော့ကျွန်တော်ပါမင်းနိုင်ကပြောတဲ့စကားလုံးအတိအကျနေပါပြောရရင်တော့ဟဲ့ရလူရညံ့ရုတ်တော့မယ်ညံ့တဲ့လူတွေဟာရုတ်မှတတ်တယ်ဆိုကြပါစို့လူနှစ်ယောက်စကားများတယ်ရံဖြစ်ကြတယ်အဲ့ဒီမှာတယောက်ကဘလို့မှရှင်ပြိုင်နိုင်တဲ့အင်အားစွမ်းကြီးအကြီးချင်းတတ္တိဘာမှမရှိဘူးဆိုပါတော့တယောက်ကတော်တယ်တယောက်ကညံ့တယ်ဆိုပါတော့ဗျာလူနှစ်ယောက်စကားများကြတယ်ရံဖြစ်ကြတာအဲ့တော့ညံ့တဲ့လူဟာသူ့မှာအစွမ်းအစအကြီးချင်းညံ့ပေမဲ့စိတ်တက်ကမညံ့ဘူးအောက်တန်းမကြဘူးဆိုရင်တော့သူဒီရှင်ပြိုင်လို့မနိုင်မဲ့လူနဲ့ပြေလျာပြေလျာကြောင်းလုပ်ရင်လုပ်မယ်ညှိနှိုင်းရင်ညှိနှိုင်းမယ်တောင်းမှရင်တောင်းမှမယ်ဒါမှမဟုတ်ရင်လည်းအခုတော့ထားလိုက်သူပြန်ပြီးတော့အဲ့ဒီလူကိုရှင်ပြိုင်နိုင်အောင်လိကျင်မယ်အားထုတ်မယ်ပြိုင်နိုင်တဲ့စွမ်းရည်အကြီးချင်းရှိပြီဆိုတဲ့အခါကျမှပြန်စင်ခေါ်ပြီးချမယ်ဆိုရင်တော့တမျိုးပေါ့အဲ့လိုမဟုတ်ဘဲနဲ့လူကလည်းညံ့သေးတယ်စိတ်တက်ကလည်းညံ့သေးတယ်ဆိုရင်တော့သူဟာအလင်းငိုက်မှာခဲနဲ့ကောက်ထူတာတို့ခွေးကြေကုန်နဲ့ကောက်ရိုက်တာတို့မထင်မှတ်တဲ့အချိန်ကြတော့မှအလေးငိုက်ဖမ်းပြီးတော့
ဟိုဘက်ကလူကိုအနိုင်ယူပလိုက်တာတို့လက်နဲ့အာကိုနဲ့အနိုင်ကျင့်ပလိုက်တာတို့လုံနိုင်တော့ဘူးအဲ့တော့ညံ့တဲ့လူတွေနဲ့ရှင်ပြန်ရတဲ့အခါမျိုးကြုံခဲ့ရင်သတိထားပါလူညံ့နေဟာရုပ်မှာကောက်ကျစ်ဆင်းလင်းတတ်တယ်ဘာလို့လဲဆိုတော့ तू ဒန်းတူမှမပြိုင်နိုင်တာကိုကျွန်တော်တို့ရာဇဝင်နေမှာဒဏ္ဍာရီတွေမှာပုနာဒီနာဆိုသလိုကြားဖို့လေရှိတဲ့ဒဏ္ဍာရီလေးတစ်ခုရှိတယ်ဆိုကြပါစို့မင်းသားနှစ်ပါးဖျားပြိုင်ပြီးတဲတာတပားကတော့တကယ်ကိုပဲတေချာကြာနာနာသူနောက်လိုက်နောက်ပါငယ်သားတွေနဲ့ကြာနာနာဖျားစီတီဖြစ်အောင်တဲတယ်ဆိုတော့တကယ်တဲတယ်ဆိုတော့အကြာကြီးပေါ့နောက်တပားကြတော့သူ့မှာအဲ့လိုလုံနိုင်တဲ့အကြီးချင်းအစွမ်းစားလည်းမရှိလူပြိတ္တနောက်လိုက်ငယ်သားကလည်းနေတဲ့အခါတကယ်သာယူသားသားပြိုင်မယ်ဆိုသူရှုံးမှသေးကြတယ်အဲ့တော့သူကချင်းသားကြီးတွေရက်ပြီးတော့ဘွားတွေနဲ့ချင်းတွေရက်ပြီးတော့မှအဘောကနေပြီးတော့ဆက်ကူရီပါလေးအုပ်ပြီးတော့ရက်ပိုင်းလေးနဲ့ဈေးဒီပြီးပြီးဆိုတာမျိုးလှုပ်လိုက်တယ်တဲ့ဆိုတာမျိုးဟိုနာဒီနာဆိုသလိုကြားဘူးတယ်ပေါ့နော်ဒါဟာလဲပါလဲဆိုတော့ကိုကအနိုင်လဲယူခြင်းသေးတယ်ညံ့ကလည်းညံ့သေးတဲ့အခါမှာကို့ရဲ့အည်ချင်းအစွမ်းအစတာတော့လောက်ကြီးကန်ကြီးတာတော့သူတွေကိုရှင်ပြိုင်နိုင်ဖို့အနိုင်ယူဖို့အတွက်မြက်ွက်တွေသုံးရတော့တာပဲတန်းတူမှမရှင်ပြိုင်နိုင်တာကိုအဲ့တော့ဒါလေးတွေကကျွန်တော်ကောင်းတဲ့ပေါ်လာတဲ့နမူနာကိုပြောတာပါအဲ့တော့အဘမင်းနေခါကျွန်တော်တို့ကိုအချောင်းတိုက်ဆိုင်တဲ့အခါတွေမှာဆုံးမလေးရှိတဲ့ဇာတ်ကတော့လူညံ့တွေနဲ့အလုတ်တွဲလို့ရတဲ့အခါရှင်ပြိုင်ရတဲ့အခါမှာသတိထားအဲ့လူညံ့တွေဟာရုပ်မာတော့မယ်ကောက်ချစ်တော့မယ်ဆင်းလဲတော့မယ်ဆိုတော့မိမိတူးချင်းတယောက်ချင်းကိစ္စကနေစပြီးတော့ကျွန်တော်မိတ်ဆွေပေါ့မိသားစုရေရာကိစ္စတွေတိုင်းပြည်နိုင်ငံထဲမှာခြိလာတဲ့ကိစ္စတွေမှလည်းပဲညံ့တဲ့လူတွေဆိုရင်နံပါတ်1ကတော့စေနာမြေတာထားပြီးအတက်နိုင်ဆုံးကုညီဖေးမဖို့ကျွန်တော်တို့နှလုံးသွင်းရမှာပေါ့သို့တော့ကိုကသာစေနာကောင်းထားနေတာစိတ်ကောင်းစေနာကောင်းမွေးနေတာညံ့တဲ့လူကညံ့ကိုညံ့တာဖြစ်တဲ့အတွက်စေနာမှန်မသိစေနာကဝေနာဖြစ်ရတဲ့ကိစ္စကြီးလဲပေါင်းနိုင်တာပဲအဲ့ဒီခါကျရင်အော်ကို့အပေါ်မှာကျေးဇူးရှိပါလားလို့အော်ငါ့ကိုစေနာလေးနဲ့တွင်တင်ပြတ်ဆုံးမနေတာပါလားလို့တွေးမှမဟုတ်ဘူးဒီကောင်ကြီးတော့ဒီကောင်မကြီးတော့ဘယ်လိုလှုပ်ချလိုက်အောင်မလဲဘယ်လိုတော့ညစ်ထလိုက်အောင်မပဲဘယ်လိုတော့အကောက်ချလိုက်အောင်မပဲဆိုတာမျိုးကြုံလာနိုင်ပါလေအဲ့ဒါကြောင့်ဒီနေ့ကျွန်တော်မိတ်ဆွေများအတွက်ကျွန်တော်ဆရာကြီးအဘမင်းသင်ခအမှန်တရားစကားလက်ဆောင်လေးကတော့လူဟာညံ့ရင်ရုပ်မာတတ်တယ်ကောက်ချစ်တတ်တယ်သူတို့နဲ့အလုတ်တွဲလို့တဲ့ကိစ္စတွေရှိနေရင်သတိထားလူညံ့နေတဲ့အလုတ်တွဲလို့ရရင်သတိထားအဲ့လိုပဲလူညံ့နေတဲ့ရှင်ပြန်ရတဲ့ကိစ္စမျိုးပေါ်လာရင်လည်းသတိထားပါအဲ့လိုလူညံ့နေကလူလဲညံ့နေတဲ့စိတ်တက်လဲရုပ်မာအောက်တန်းကြသေးတဲ့အတွက်ကိုယ့်ရဲ့တာတဲ့တော်တဲ့လူတွေနဲ့ဒန်းတူလဲဖြစ်ချင်တယ်အမလေးဒန်းတူဖြစ်အောင်သာမကသူကတော့ပိုးပြီးသားတယ်တော်တယ်ဆိုတာမျိုးဖြစ်ချင်တတ်တယ်အဲ့လိုဖြစ်ရင်ကောင်းသောယူသားသောမှန်ကန်ဖြောင့်မတ်သောနီလန်းနဲ့သူတို့မှာရှင်ပြိုင်ဖို့အခွင့်အလမ်းမတာတဲ့အတွက်နီးမျိုးစုံနဲ့ရုပ်မာတတ်ပါတယ်ကောက်ချစ်တတ်ပါတယ်အကြံပက်ဆက်တတ်ပါတယ်ဆိုတာလေးသတိမူနိုင်အောင်ဒီနေ့ကျွန်တော်စကားလက်ဆောင်လေးပါလိုက်ပါတယ်ဗျာလူညံ့တွေကိုသတိထားရပါဆုံးကြပါဦးမယ်နော်